ရှမ်းပြည်နယ်မြောက်ပိုင်းကုန်းလုံတိုက်ပွဲများအတွင်းဒနုပီဒီအက်ရဲဝန်2ဦးကြာဆုံးခဲ့ပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့။ရှမ်းပြည်နယ်မြောက်ပိုင်းကုန်းလုံမှာရှိတဲ့စစ်ကောင်စီစခန်းကုန်းသိမ်းတိုက်ပွဲမှာဒနုပီဒီအက်မှရဲဝန်2ဦးကြာဆုံးခဲ့ရပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။တစ်3333တက်ရင်ဒနုအခြေဆိုင်ပြည်သူ့ကာကွယ်တပ်မတော်မှဒနုပီဒီရဲ့တရင်များဟာအလဲပိုင်းတိုင်းမှာဖြစ်ပေါ်နေတဲ့စစ်ရေးလှုပ်ရှားမှုများမှာပါဝင်လှုပ်ရှားနေပြီးယခုညီနောင်မဟာမိတ်အဖွဲ့ရဲ့စစ်စင်ရေးများတွင်ကိုကန့်တပ်မတော် MND နဲ့အတူနေပြည်တွင်ထိုးစစ်စင်ပါဝင်တိုက်ခိုက်နေတာပဲဖြစ်ပါတယ်။အဆိုပါတိုက်ခိုက်မှုများမှာ2023ခုနှစ်နိုဝင်ဘာလ10ရက်နေ့ကကွန်းလုံစခန်းသိမ်းတိုက်ပွဲမှာဒနုတရင်မှာရဲဘော်2ဦးကြာဆုံးခဲ့ရပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့တာဒဏ်ရာရရှိတဲ့ရဲဘော်များကိုစေကူတာမှုပြုလုပ်နေရကြောင်းဒနုအခြေဆိုင်ပြည်သူ့ကာကွယ်တပ်မတော်တာဝန်ရှိသူတို့ကထုတ်ပြန်ထားပါတယ်ရဲဘော်2ဦးကြာဆုံးပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့ရတော့ပြန်တွေးလိုက်တိုင်းတော်လန်ရေးဟာအရင်ကြီးကြီးရဆိုတာမမေ့ကြဘူးပြည်သူတွေကိုမှားချင်ပါတယ်ဟုဒနုပီဒီရဲ့တပ်ဖွဲ့ဝင်တို့ကပြောပါတယ်လက်ရှိမှာရှမ်းပြည်တောင်ပိုင်းရွာငန်ဒေသရှိလူငယ်များဟာစစ်အာဏာရှင်စနစ်ကိုတွန်းလှန်ရန်အတွက်လူမျိုးနယ်မြေအသီးသီးကိုရောက်ရှိကာတိုက်ပွဲများတွင်ပါဝင်နေပြီဖြစ်ကြောင်းသိရပါတယ်ရဲဘော်မုံတိုင်းခစိုးမိုးထွန်းနဲ့ရဲဘော်အောင်ဖြူခတိန်ထိုက်ဆိုးတို့ရဲဘော်နှုတ်ဦးဟာတိုင်းပြည်အတွက်မြင့်မြတ်စွာအသက်ပေးလူခဲ့ရပြီးရဲဘော်3ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ကြာဆုံးသွားသောရဲဘော်များအလေးနေပြူဥညွတ်၍အာဇာနည်သူရဲကောင်းအဖြစ်အတိအမှန်ပြုပါတယ်လို့တစ်3333တက်ရင်ဒနုအခြေဆိုင်ပြည်သူ့ကာကွယ်တပ်မတော်ကထုတ်ပြန်ထားပါတယ်။လက်ရှိချိန်မှာလည်းမြောင်ပိုင်းညီနောင်မဟာမိတ်သုံးဖွဲ့ရဲ့တစ်3290စစ်စင်ရေးနဲ့အတူတစ်3333တက်ရင်ဟာလည်းပြီးခဲ့တဲ့အောက်တိုဘာလ28ရက်နေ့ကရွာငံမြို့နယ်မူပင်တတော်စခန်းနဲ့ကစားကြီးတတော်စခန်းတို့ကိုတပြိုင်တည်းဝင်ရောက်စီးနှင်းခဲ့ပါတယ်။ထို့သောစီးနှင်းဝင်ရောက်ပြီးတဲ့နောက်မတရားသိမ်းဆည်းခံရတဲ့လှေများကိုပြန်လည်ယူဆောင်လာခဲ့ပြီးပိုင်ရှင်များထံအံ့နံပေးခဲ့ကြောင်းနဲ့သိမ်းဆည်းရမိတဲ့စခန်းများကိုမီးရှို့ဖျက်ဆီးနိုင်ခဲ့ကြောင်းသိရပါတယ်။အဖေနေဆံပြည်သူနဲ့တူမတရားစစ်တပ်ကိုတုံ့လန်းတိုက်ဆက်ရင်းခြေလမ်းတိုက်ပွဲမှာကြာဆုံးခဲ့ရတဲ့တစ်3333တက်ရင်ဒနုအခြေဆိုင်ပြည်သူ့ကာကွယ်တပ်မတော်မှရဲဘော်မုံတိုင်းခစိုးမိုးထွန်းနဲ့ရဲဘော်အောင်ဖြူခတိန်ထိုက်ဆိုးတို့နှစ်ဦးဟာကျွန်တော်တို့စပို့ PDF ရဲ့မြန်မာမှာလည်းအလေးနေပြုမှတ်တမ်းတင်လိုက်ရပါတယ်ရဲဘော်တို့ရဲ့စွန့်လွတ်စွန့်စားပေးဆက်ခဲ့မှုတွေဟာကျွန်တော်တို့ပြည်သူတွေနဲ့တိုင်းပြည်အတွက်လွမြောက်မှုတွေဖြစ်စီပါတယ်ရေဘော်တို့ပေးဆက်မှုတွေအတွက်ဘတော်မှာအလကားမဖြစ်စီပဲကျွန်တော်တို့အသက်ရှင်နေသေးဒီကာလပတ်လုံးဒီဒေါ်လာရင်းမှာအဆုံးထိပါဝင်သွားပါမယ်လို့ဂတိတစာပြုလိုက်ရပါတယ်ရေဘော်တို့ရဲ့ပေးဆက်ခဲ့ရမှုတွေအားလုံးကိုကျွန်တော်တို့နဲ့အတူဒီညွေဦးတွန်လိုက်တဲ့အမိုင်းကဘယ်တော့မှမေ့သွားမည်မဟုတ်ပါရေဘော်တို့ကောင်းရာသူကလေးလာပါစေမြန်မာနိုင်ငံရဲ့ရဲမှာဖက်ဒရယ်ဒီမိုကရေစီနိုင်ငံပေါ်ထွန်းလာရတဲ့အတွက်အဖိနှိတ်ခံပြည်သူနဲ့အတူတရားရဲဘက်ကနေလက်နက်ကိုင်တပ်ဖွဲ့ဝင်ကြတဲ့ပြည်သူ့ကာကွယ်ရေးဝန်များအတွက်ထောက်ပံ့ပြည်သူများအနေနဲ့ရရနေရာကနေအမြဲမပြတ်ပါဝင်ကလစ်နေကြဖို့ကိုလည်းစပုတ် PDF ရဲ့မြန်မာကတိုက်တွန်းလိုက်ရပါတယ်အရေးတော်ပုံအောင်ရမည်